ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်9ရက်12လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝေဒနာ6မျိုးတရားတော်တရားဘုရားရှိတယ်တရားဆရာရှင်ကရုဏာကြီးကဥပါဒသုံးဆိုပြီးကာလတိက္ကနိပါယမှုဆိုပါဟောဒီဘုရားမပွင့်လဲရှိတဲ့တရားမှနော်ဘုရားပွင့်လဲရှိတဲ့တရားပါအဲ့ဒါတွေကလို့ဆိုလို့ရှိရင်ဖြင့်ဒကာမတွေကဩဘုရားမပွင့်လဲရှိတဲ့တရားဘုရားပွင့်လဲရှိတဲ့တရားဘယ်တရားပါလိမ့်မလဲလို့မသိခနဲ့မှဆိုလို့ဆရာရှင်ကရုဏာကြီးကဝါတဲ့ဒီဥစ္စာဥပ္ပါရေယဘိက္ခုေဘိက္ခုအနုပ္ပါရေဝဘိက္ခုေသိတာဝသာဓာတုဓမ္မသိတတဓမ္မနိမတာသဗ္ဗေသင်္ခါရအိဋ္ဌာဩလုံးစုံရုပ်နာမတွေဘုရားဘယ်ဟာမပွင့်လဲသူဟာဖြင့်အိဋ္ဌာရောက်နေတာပဲကွာဘယ်ဟာပွင့်လဲရုပ်နိုင်ရတဲ့ပုဂ္ဂိုလ်ကအနိစ္စပဲရှိတာပဲကွာ။ဒါရင်ဘုရားဘုရားနဲ့ခန္ဓာရှိတဲ့ပုဂ္ဂိုလ်မှာအနိစ္စပဲရှိတယ်လို့မှတ်ပါ။မှန်ပါဗျာ။ဘုရားဘုရားတော့အနိစ္စပဲအနိစ္စပါ။ခန္ဓာရှိတဲ့ပုဂ္ဂိုလ်ကပြန်အနိစ္စကြီးပဲလို့။ဩော်ဒါဖြင့်ဘုရားမဘုရားလည်းရှိတဲ့တရားဘုရားဘုရားလည်းရှိတဲ့တရားဘာပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်သဗ္ဗေတင်္ခါရအနိစ္စခေါ်လိုက်နော်။မှန်ပါဗျာ။ဘုရားမပွင့်လဲရှိတဲ့တရားဘုရားပွင့်လဲရှိတဲ့တရားဘုရားပါလိမ့်သာသနာ့ဘုရားအိစ္ဆာအဲ့တော့ဘုရားပွင့်တယ်မပွင့်မနေလဲခန္ဓာကြီးဟာအိစ္ဆာရောက်နေတာပါပဲတဲ့ဘုရားဓမ္မတို့ဖြစ်ပြီးပြည့်နေတာကြီးပဲပေါ့ဗျာဘုရားပွင့်တဲ့အခါကျတော့လည်းဘာထူးသေးသလိုလို့မေးတဲ့အခါကျတော့ရှင်ဒီခန္ဓာကြီးဟာအိစ္ဆာရောက်နေတာပဲဒါပြန်ဒီတရားဓမ္မနိမတရားဓမ္မသဘောတိုင်းဖြစ်နေတဲ့တရားပုဂ္ဂိုလ်သတ္တဝါငဲ့တဲ့တရားမဟုတ်ဘူးလို့ဗုဒ္ဓဓမ္မတွေကခတ်ဆော့ဆော့မှတ်ထားတာပေါ့မှန်ပါပါအများတို့ခန္ဓာ၅ပါးယုံနံတရားတွေကလည်းဆိုလို့ရှိရင်ဖြင့်ဓမ္မနိမဆိုတာဓမ္မသဘောတိုင်းဖြစ်တာဓမ္မသိတတ်တာဆိုတာဓမ္မသဘောတိုင်းရှိနေတာဖြစ်ပြသဘောနဲ့ပဲရှိနေတာပဲဖြစ်ပြသဘောနဲ့ပဲမြင်နေတာပဲလို့မင်းတို့မောင်တိုင်းတို့ကမှတ်ရမှာနော်ဟုတ်ပါပါဒါဘုရားမပွင့်လည်းပါထူးလို့ထူးပါဘုရားဒီကံတရားကြီးကဘာဖြစ်နေလဲဖြစ်ပြနေပြီဖြစ်ပြနေတဲ့အနေသဗ္ဗေသင်္ခါရအနိစ္စသဘောပဲရှိတယ်ဟုတ်ပါဘုရားပွင့်လည်းအနိစ္စသဘောပဲရှိတာပါပဲနော်ဘုရားပွင့်တာဘာထူးသေးသလုံးလို့မဲတဲ့အခါကျတော့ကွာလေရှိမသိကရှိတော့ရှိတယ်မသိတာကမင်းတို့ဘုရားပွင့်တယ်တော့မရှိရှိပြီဒီကလာမသိတာဟာဒါဘုရားမပွင့်တာလို့မှတ်ပါမှန်ပါပါဘုရားပွင့်တဲ့အခါကျတော့ရှိပြီသိတာလေးထူးတာမှန်ပါပါသဘောကျရဲ့ကျပါပါဘုရားပွင့်ငယ်ရတော့ဗါတဲ့ရှိတော့မသိဘူးဘုရားရှိပြီတော့မသိဘူးกว่าဘုရားပွင့်လာတဲ့အခါကျတော့ရှိပြီတော့သိတာလေးအဲရှိပြီသိတာလေးထူးတာအဲ့ဒါဟာမင်းတို့သေးချာပါတဲ့မင်းတို့တဏ္ဍာဘုရားပွင့်တာဟာရှိသေးတာမင်းတို့တဏ္ဍာဘုရားပွင့်ပြီတော့ငါဟောတယ်သဘောပါရပါပါနိယမတရားတဲ့ဓမ္မတို့ဓမ္မနိယမတာဓမ္မဖြစ်တတ်တာသဗ္ဗေသင်္ခါရအနိစ္စအဲ့ဒါကိုဘုရားမပွင့်လဲဒီခန္ဓာကြီးကအနိစ္စရောက်နေတာပဲလို့မှတ်လိုက်ပါဘုရားပွင့်တော့နိစ္စရောက်အနိစ္စရောက်နေတာပဲဒီဓမ္မတို့ဖြစ်လိုက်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 နေတာပဲတို့တော့လည်းဘုရားပွင့်မပွင့်မင်းတို့အထူးလေးကတော့ငါကသိစေချင်တယ်တဲ့ဘုရားကနော်မှန်ပါဘူးဘယ်လိုသိစေချင်တုံးဆိုတော့မင်းတို့တဏ္ဍာမှာဒီတရားကတော့ဖြင့်တဲ့မင်းတို့တဏ္ဍာမှာဘုရားပွင့်တယ်မပွင့်ဘူးအဲ့ဒါမင်းတို့ကရွေးချယ်ပါသဘောကျဘုရားဓမ္မတွေရွေးချယ်ပါတဲ့ကိုယ်တဏ္ဍာဘုရားပွင့်တယ်မပွင့်ဘူးမှန်ပါဘူးဒါရွေးချယ်กว่าသဘောကျကိုယ်တဏ္ဍာဘယ်လိုရွေးချယ်ရဘုရားပွင့်တယ်မပွင့်ဘူးလားရွေးချယ်ရဘုရားဓမ္မတွေ
ေအမတန်ဖွင့်တယ်တဲ့စကားပါလားမှန်ပါပါကိုယ်သာနာဖရားပွင့်တယ်မပွင့်ဘူးဆိုတဲ့ရွေးချယ်ကြပါမှန်ပါဆိုတော့ဒကာဓမ္မတို့ဖရားပွင့်မပွင့်ဟာကသဗ္ဗေသင်္ခါရအနိစ္စဆိုတော့ဖရားပွင့်လဲခန္ဓာငါးပါးအနိစ္စတရားပဲဖရားပွင့်လဲသူကတော့ဖြင့်ဓမ္မနိမဖြစ်နေလို့အနိစ္စတရားပဲกว่าမင်းတို့ဘာသူတော်လို့မဲတဲ့ခါကြလို့ရှင်တန်တတ်ကြတော့အဘိသံမုစိတ်တော်ဟာအဘိသမက်တော်ဟာဒီတရားတွေကိုနာကြတော့ထိုးလွန်းပြီးပြီကလာလာခဲ့ကွာတဲ့အဲ့ဒီထိုးလွန်းပြီးပြီကလာလာခဲ့တဲ့အတွက်ငါဖျားခင်ကုရမကြီးကအာစိတ်ကလေးတဲ့မင်းတို့ဟောတယ်ဟောပါလေတဲ့ပြောလဲပြောပါလေဖွင့်လဲဖွင့်ပါလေပေါ်လာလဲလုပ်ပါလေပေါ်ရင်ရှင်းရှားမှာဘုရားကခေါ်တယ်အဲ့ဒီဟောတယ်လေးကိုမင်းတို့ကဟောဒီအိဋ္ဌတရားကိုအိဋ္ဌတရားလို့မင်းတို့သိလို့ရှိရင်ကျင်းတယ်ဘုရားပွင့်တာနဲ့မပွင့်တာအဲ့ဒါအထူးပဲဟိမှန်ပါပါသဘောကျကျပါအဲမင်းတို့သဏ္ဍာန်ဘုရားပွင့်မပွင့်ဒကာဓမ္မတွေဒီနေ့တရားနာကြတယ်ဒကာဓမ္မတွေဘုရားပွင့်မပွင့်ဟာဖြင့်ဒကာဓမ္မတို့ဘယ်လိုပဲအဲဘုရားပွင့်မှာနမိတ်ဒီနှစ်ပေါင်းပေါင်း8000လောက်ကဘယ်လိုပဲကြောညာသတင်းတွေနဲ့နတ်တွေကပြောလို့သိကြညာတော့တယ်ကိုယ်ကလာမှာဖြင့်ဖြစ်ပြီးပြည့်နေတဲ့အနိစ္စလေးတစ်လုံးဒုက္ခလေးတစ်လုံးအနတ္တလေးတစ်လုံးမသိလို့ရှင်းဖြင့်တဲ့မြတ်စွာဘုရားရှင်ကိုရမေကြီးပွင့်တယ်လို့မင်းတို့မယူနဲ့မှန်ပါပါတဘောကြရပါဘော။ဘုရားပွင့်မပွင့်ဆိုတာကဘုရားတော်မှာနေတာလားဒကာဓမ္မတွေညံပေါ်မှာပြည်တာလားဆိုတာယနေ့ရှင်းပြပါ့မယ်။ရှင်းပါပါ။ညံပေါ်ညံပေါ်ပြည်တယ်နော်။ဟုတ်ပါဘူး။ဒါပြန်ဒကာဓမ္မတို့စဉ်းစားကြည့်သူပြောတာဘုရားဟောတော်မူတာငါပွင့်တာမပွင့်တာမင်းတို့အထူးကိုယနေ့ငါထူးထူးခြားခြားဟောမယ်ဆိုပြီးတိက္ကဏိပါအငုတ်တော်မှာဥပ္ပါရေဝတ္တာဥပ္ပါရေဝဘိက္ခူတတ္တတံအနုပါရေဝဘိက္ခေတတ္တတံတပ္ပနိမတာဓမ္မထိတ္တတာဓမ္မနိတ္တာသဗ္ဗေသင်္ခါရအိဋ္ဌာတန်တ္ထကတောအာသိကတိဇေသေးတိပညာပေတိဘုပ္ပစတိဥတ္တမိကမ္မံတရောတိဆိုပြီးကြလားဘုရားသခင်ကိုရမေကြီးကငါဟောလဲဟောတယ်မပေါ်ပေါ်လဲပြောတယ်ပြောတာလည်းမင်းတို့ဉာဏ်လို့ရှိရင်ဖြင့်တဲ့မင်းတို့တွေကားတဲ့ဆိုလို့ရှိရင်ငါဖျားမရှိလို့ဖျားပွက်တာပဲ။မှန်ပါဘူး။ရှင်း냐?ရှင်းပါဘူး။ဖျားရှိလို့ဒီဟာမြန်လို့ရှိရင်လည်းဖျားပွက်ရပွက်ပါဘူး။ဖျားရှိရင်နေရတဲ့ဒါမမြန်ပြန်လို့ရှိရင်ဖျားပွက်ပါဘူး။အော်ဒီအရမတွေကရှိခဲ့တဲ့အရမတွေကဘယ်လိုမျိုးသုံးညနှုံးညပါလိမ့်မလို့ဆိုတာလေနည်းနည်းစွတ်ဖက်ပြီးပြောရလို့ရှင်။အော်ဖျားပွင့်ရှိဥ်ဆိုတော့မြန်ခူးရပါလို့တွေ့ရပါလေကျုံရပါလေဒီအဲ့ဒါဘုရားနဲ့တွေ့တယ်လို့ငါဘုရားကမဆိုဘူးกว่าမင်းတို့ကန္နာမှာရှိတဲ့ဖြစ်ပြီးပြည့်နေတဲ့ဓမ္မလေးတွေသိတဲ့ပုဂ္ဂိုလ်မှငါပြောတဲ့အတိုင်းသိတဲ့ပုဂ္ဂိုလ်တွေမှမင်းတို့ကမင်းတို့မြင်လဲဘုရားပွင့်နေတယ်လို့ကိုယ်ဝန်နဲ့ပတ်ပါမမြင်ရင်ပဲသိမှသာနာရင်းကျုံပါရဲ့ဘုရားမပွင့်သေးဘူးလို့မှတ်ပါမှန်ပါသောရထူးချရတဲ့ခါကျတော့ဥပ္ပါရေဝတ္တဘိက္ခေတ္တကဒါနံအနုပ္ပါရေဝတ္တတံဓမ္မထိတ္တတဓမ္မနိမတသဗ္ဗေသင်္ခါရအိဋ္ဌတန်တ္တတောအာတန်တ္တတောအဘိတံဘုဇ္ဇတိအဘိသမေတိနာထိုးရင်းသိတယ်ကွာအဘိတံဘုဇ္ဇတိဝအဘိသမေတိဝထိုးရင်းရသိပြီးပြီအာသိကတိမင်းတို့ပြောပါဒီသေးသည့်ဟောရဟောပါလေပညာပေးသည့်ဟောသည့်လိုရှုကြတယ်လေငါလေဒီလည်းပညာပါတယ်ကွာပါရပေးသည့်လေသင်ရှောင်းလည်းငါလုပ်ပါတယ်တဲ့ဝိပ္ပစရိလေဝေဘာနဲ့ဝေဘာမှာတဲ့ကွာဥက္ကဏိကမံကရောတိမပေါ်လွန်ပေါ်လွန်လည်းငါပြောပါလေအဲ့ဒီပြောတာလေးကိုမင်းတို့ကပြောတဲ့အချိန်မင်းတို့ကခန္ဓာကိုယ်ချက်မှာအာဒါလေးတွေဟာဟုတ်တာပဲဖြစ်ပြီးပြည့်နေတာလေးပဲလို့မင်းတို့ငါဖះနဲ့မတွေ့ပဲနဲ့သိလဲဖះပွင့်နေတာမှန်ပါပါဖះနဲ့တွေ့မှသိတယ်ဖះပွင့်ပါဖះနဲ့လည်းတွေ့ပါရဲ့
မသိဘူးဆိုရင်ဘုရားကိုပွင့်တယ်လို့မယူနဲ့မှန်ပါသဘောကျရဲ့ပါပါဘုရားကိုပွင့်တယ်လို့မယူရပါဘူးဒါဖြင့်သုံးရကြပါတဲ့သွားဒီပုဂ္ဂိုလ်နော်မှန်ပါလူသုံးညပေါ့ဗျာမှန်ပါလူသုံးညပဲတဲ့သုံးညဆိုတာတကယ်ဓမ္မလို့သုံးညတလုံးနဲ့ရေးထားလို့ရှင်ဖြင့်တစ်ဆယ်လည်းဖတ်လို့မရတစ်သောင်းလည်းဖတ်လို့မရတစ်သိန်းလည်းဖတ်လို့မရတကယ်တွေလည်းဖတ်လို့မရဘာမှအသုံးမကျတဲ့အသေးပဲကိုမျက်မှောင်နဲ့သင်ချာသင်ချာပါအဲ့ဒါကြောင့်ဘုန်းကြီးကယနေ့ဒီဥပ္ပါဒတုတ်ကိုရှင်းဥစွာရှင်းတိုင်းမှာဟောခြင်းသည်တကယ်ဓမ္မလို့ကိုယ်တဏ္ဍာမှာဘုရားပွင့်အောင်ဖြင့်လုံးကြပါဆိုတာကိုနေနေနဲ့တိုက်တွန်းရမှာပါဘုရားတပည့်ကြဘုရားကြဘုသဏ္ဍာန်ဖရာပွင့်ပွင့်ဟာဒကာဓမ္မတို့ဇာနဲ့ချိန်ရမလဲဖြစ်ပြဖြစ်ပြဖြစ်ပြကိုမြင်ခဲ့တော့ဘုရားပွင့်ဟာတပည့်ရတော့ဗျာရှိရမယ်လည်းလည်းမသိပါဘူးလူတံပေကံပေကရဒါနဲ့ပဲတပည့်တို့နေတာပါပဲလို့ဆိုလို့ရှိရင်ဘုရားကဒီဥပ္ပါဒတုံမှာသေသေးချာချာဟောပြီးဒကာဓမ္မတို့အဲ့တော့ဘာလို့သူတို့ကံတာမှာဖယားမပွက်ပါဘူးရှင်းကြရှင်းပါအမှတော်တော်ရေးကြည့်တဲ့ဇာတ်ကလားရှင်းပါဘုရားဓမ္မတို့တမင်းကြီးရေးကြည့်လို့ရှင်ဥပ္ပါရေဝတတ္တရတံအနုပ္ပါရေဝတတ္တရတံဓမ္မနိမတာဓမ္မထိကြတာတန်တတ္တရတုံသဗ္ဗေသင်္ခါရမိစ္ဆာတန်တတ္တရတောဆိုတဲ့အဘိသံဘုဇ္ဇတိဘုရားရောက်တော့ဖိုးလန့်သိပြီးဒီကရငါလာတာတော့မင်းတို့ရဲ့ပေါ်လန့်ရှင်ချောင်းပြင်ညက်ပြီးဟောလဲဟောပါလေကွာတဲ့အဲ့ဒါမသိလို့ရှင်းရှင်းတဲ့မင်းတို့ဒီကရဆိုရင်တရားရှိပါရဲ့တရားမသိလို့မင်းတို့တန်တာမှာငါဘုရားကြီးပေါ်လန့်ရှင်ချောင်းပြောညက်ဆိုတော့မင်းတို့ကမမြင်မထင်လို့ရှင်းဖြင့်မင်းတို့တန်တာဘုရားမပွင့်သေးဘူးလို့မှားလိုက်မှန်ပါဘူးတော်တော်ရေးကြည့်ပါလားဒကာရမကြီးကြည့်ပါဖြစ်ပြမမြင်ပါနဲ့ဘုရားကမပွင့်သေးဘူးဒါဖြင့်ဒကာဓမ္မတို့ဘုရားကမဘုရုပါတော်ဒုံသောလောကတမိန်ဆိုတဲ့အတိုင်းဘုရားပွင့်ပေရာကျုံ့ပွေရာအနံခဲရင်တယ်လို့ဒုံတစ်ပါးတရား၅ပါးမြောက်ပါဘူးပါပါတိုင်းအဲ့ဒီကောင်တစ်ပါးကဘုရားရဲ့ကျုံဆိုတဲ့အကျုံဒီဘယ်ကျုံမှအကျုံလဲဆိုတာယနေ့ရှင်းပြပါတယ်ဘယ်ကျုံမှကျုံပါလေဖြစ်ပြနေပါဘူးနောက်ကြရဓမ္မတွေကိုဖြစ်ပြနေနေတာလေးကိုမြင်မြင်တဲ့ပုဂ္ဂိုလ်များကဩဘုရားပွင့်ပေါ်ပဲဘုရားတာရဏနဲ့ကျုံနေမကဘူးဘုရားကိုပွင့်ပြီးဒီကရနေတဲ့အတွက်ငါတို့ဒီကရဆိုလို့ရှိရင်ဒီဘဝတန်တရားစခန်းဖြင့်ဒုက္ခသိမ့်မဲ့စခန်းဖြင့်ဧကံရောက်ပေါ်လို့ဝမ်းသာသာလိုက်တော့တယ်။မှန်ပါဘူး။ရှင်းပြပြန်လို့ရှိရင်။မှန်ပါဘူး။တပည့်ကြ။မှန်ပါဘူး။ဒကာဓမ္မတို့ဘုရားပွင့်မပွင့်ကိုရှင်းပြတဲ့ပါဠိတော်ကိုဖတ်လိုက်ပါ။မှန်ပါဘူး။ခင်ဗျားတို့ကဘုရားပွင့်မိဒီကကနေတာကျွတ်တို့မကြုံလဲရလို့မဆုံးလဲရလို့ဩသာသနာနောက်ပိုင်းမှာကြာလို့ဝမ်းနေဆရာတကွမှမပါဘူး။မှန်ပါဘာလေးရဲ့မှန်ပါဘုမပွင့်ဘူးဝေဘာလိုက်တော့မှရှင်းသွားတော့ဝေဘန်တတ်ကြရှင်းပါဘုပြည့်မြင်တဲ့ပုဂ္ဂိုလ်ဟာဘုရားပဲရှိနေညာတော်လေပြည့်ပြည့်မမြင်တဲ့ပုဂ္ဂိုလ်ဟာဘုရားပဲပွင့်ပါအဲမမေးထူးထူးခြားခြားသိရတဲ့နေ့ပါမှန်ပါဘုရားဘုမပွင့်ဆုံးဖြတ်တဲ့ပါဠိတော်နော်မှန်ပါသူကိုယ်တိုင်သူကိုယ်တိုင်ကဘောမပွင့်ကိုဝေဘာနဲ့ပါလိမ့်မယ်။မောင်တဲ့သူချပါသူချပါသူကိုယ်တိုင်ကဘာလဲကိုယ်မပွင့်ကိုဝေဘာနဲ့။ဒါရင်နေရာဓမ္မတွေကသူဘယ်နဲ့ကြောင့်ငါပြောတဲ့ကိုရမေကြီးတွေဘုရားဘောမပွင့်ကိုဝေဘာမိစ္ဆာကငါပြောရပါလိမ့်မလဲလို့ဆိုတာကိုဒကာဓမ္မတွေကသောရကတဲလို့ရှင်ဘုရားကပဲအဖြေထွက်ပါလိမ့်မယ်။မှန်ပါပါဒီဖြစ်ပြီးပြတဲ့ဟုတ်တော်အဘဟောထင်တာအနေဆန်းဖြစ်ပြီးမရှိတဲ့သဘောလေးကိုခန္ဓာထဲမှာအမြဲရှိပြီးဒီကရနေညာတော့လေမမြင်ဘူးဆိုတဲ့ပုဂ္ဂိုလ်ဒီကားပဲဆိုလို့ရှိရင်ဒကာဓမ္မတို့မျက်စိနှကွင်းဝန်းတန်းကအလင်းမရတဲ့ပုဂ္ဂိုလ်ဟာနေအောင်မှာမူဖွာညာဆိုလေနေမြင်ရမမြင်ရဘူးဘာကြောင့်လုံးလို့မေးတော့မျက်စိနှကွင်းဝန်းတန်းကအလင်းမရတော့မှန်ပါသဘောပါကြမျက်စိနှကွင်းဝန်းတွင်းကအလင်းမရတဲ့အတွက်နေအောင်မှမွင်းရဆိုတဲ့နေကိုမမြင်ရ
လာပါမွေးညတော့လေလာပါမွေးညဘူးခံရင်မြင်ရလားမြင်ဘူးဘူးပါလေတော့မြင်ရလားမြင်ပါမျက်စိနဲ့ကွင်ဝန်းလင်းကအလင်းမရခဲ့ပါဘူးတပည့်ကြားလားသူများနေဆက်တယ်လို့ပြောလဲသူမသိလိုက်ပါဘူးသူများနေဝင်တယ်လို့ပြောလဲသူမသိလိုက်ပါဘူးသူများလာထွက်တယ်လို့ပြောလဲသူမသိလိုက်ပါဘူးအာလာဝန်သွားပါလိမ့်လို့ပြောလဲမသိလိုက်ပါဘူးဩဘယ်နဲ့ကြောင့်မသိပါလိမ့်မတော့လို့အမေးထုတ်ပါလားဝန်းလင်းကအေးမြန်အဲ့တော့အာလမယဓမ္မတို့နေမရှိလမရှိလို့လားမျက်စိနှကွယ်လည်းမရလို့လားတော့မေးလိုက်ပါပေါ်ကြရဲ့မျက်စိနှကွယ်လည်းမရတဲ့အတွက်နေမရှိလမရှိလို့မဟုတ်ပါဘူးတပည့်ကြအဲ့ဒါကြောင့်ဘုရားကကွာတဲ့ဘုရားမရှိလဲသဗ္ဗေသင်္ခါရအနိစ္စရှိတာပါဘုရားပွင့်လာတော့သဗ္ဗေသင်္ခါရအနိစ္စရှိပါရှိတာပဲတော့ဒကာဓမ္မဘုရားမပွင့်လဲသဗ္ဗေသင်္ခါရအနိစ္စရှိရှိပါဘူးဘုရားပွင့်လဲသဗ္ဗေသင်္ခါရအနိစ္စရှိပါရှိတာပဲတဲ့ရှိပင်ရှင်ကြတော့လဲမသိတဲ့ပုဂ္ဂိုလ်တွေပါအလုံးဘလုံးပဲနဲ့အာမထုတ်တဲ့ပုဂ္ဂိုလ်တွေတွတ်ပါဖြင့်ကွာမျက်စိနဲ့ကွန်းလင်းမရတဲ့ပုဂ္ဂိုလ်နဲ့သူထူးခြားသေးထူးခြားပါဘူးဒါဖြင့်နေနဲ့လာတဲ့သူတဲ့ဘုရားဟောတရားတွေဘုရားဟောကြတဲ့ခန္ဓာဖြစ်ဖြစ်တယ်သူတွေ့သေးတယ်။ဒါဖြင့်သူဖရားမပွင့်ဘူး။မှန်ပါဘူး။ရှင်းပါ။ရှင်းပါ။တောင်းလေဒါဖြင့်ဒီနေရာဓမ္မတွေမှာဖြစ်ပြက်ကလေးတွေ။ဩခန္ဓာကိုယ်ကြီးကြိလိုက်တယ်။ခန္ဓာကနာရာလေးနာပြီးပြောက်။ရတာရတာပြောက်။ကောင်းတဲ့စိတ်ကလေးဝမ်းသာတာလေးပေါ်တယ်။ဝမ်းသာတာလေးလည်းခဏလေးရှိပြောက်။ဩဒုသနာမှာဘာမှမရှိပါလား။ပေါ်ပြီးပြောက်တဲ့တရားတွေသာအကုန်ရှိနေပါကလားလို့ဘုန်းကြီးတွေကဓမ္မတွေကတွေးလိုက်မှဆိုလို့ရှိရင်ဖြင့်တဲ့ဓမ္မပိကရကတန်းကနဲ့သေပြောပြီးသူတဲ့ပုဂ္ဂိုလ်များသေသွားတဲ့ပုဂ္ဂိုလ်မှာဘုရားပွင့်သွားလေရောအလားမပွင့်ပဲနဲ့ပဲမျက်စိနဲ့ကွန်းလည်းမရပဲနဲ့ပဲအင်းနေလာတွေမတွေ့ပဲနဲ့ပဲသေသွားလေရောအလားဆိုတာဩမတွေ့ပဲနဲ့သေသွားချာတယ်မှန်ပါဆိုလိုက်မှဆိုတယ်ဒါဖြင့်ဒကာဓမ္မတို့လူရင်းဒီမှာဆိုတာပေါ်လာသေးမလားပေါ်ပါဘူးဘုရားပွင့်တဲ့ခါရီကလည်းဆိုလို့ရှိရင်ဒကာရမတို့ကိုရောရေးရှိတာကိုပွင့်တာမပွင့်တာကလူရင်းမဟုတ်ဘူးမှန်ပါဘူးကိုရောကြီးမပေါ်လံပေါ်လံသတ္တိတညာနဲ့ပြောဆိုထားတာတွေဟောကြညွန်ပြသုံးပါပြီးမပေါ်လံပေါ်လံဟောထားတာတွေကိုဘုန်းကြီးဒကာရမတွေကညာနဲ့ခန္ဓာစိတ်လိုက်လို့ရှင်းဖြင့်ညင်ပါပြီဆိုလို့ရှိရင်ဟောသူတရားတွေသူစကားတွေသူညာတွေဝန်တဲ့ရောက်မှန်ပါမရောက်ဘူးလားရောက်ပါဒါဖြင့်သူညာတွေဝန်တဲ့ရောက်တဲ့အတွက်ဘုန်းကြီးဓမ္မတွေကဒုက္ခဖြစ်တုံးလို့သံသယမရှိပါနဲ့တော့ဒုသန္တံဖျားပွင့်ပေါ်လို့ဆုံးဖြတ်ချက်ချာမှန်ပါရှင်းမလားရှင်းပါဒါဖြင့်ဘုရားကဒီဟာအသားယူဟောနေသလားလို့ဓမ္မတွေကသောရကတက်ရှင်နဲ့တက်ကြရည်နော်မှန်ပါသောရကတက်ရှင်နဲ့တက်ကြရည်မယ်တဲ့ဓမ္မတို့မတက်ကြပါနဲ့တော့လို့ဘုရားကပဲခင်ဗျားတို့မြတ်တရရပါတယ်။ဘုရားကမြတ်တရရပါတယ်ဘယ်လိုမြတ်တရရတုံးဆိုလို့ရှိရင်ဒါကွာတဲ့။ဘုရားပွင့်မပွင့်啊ဒီတရားကညင်ပါတရားပဲ။ညင်ပါတရားဆိုတော့ခင်ဗျားတို့မောင်းနိုင်လို့အများရှိ။မှန်ပါဘူး။အများတယ်ရှိပေကြလားနေကြတယ်ဘုရားပွင့်မှာသိုးရင်းညာနဲ့ဘုရားကဟောတာတွေကိုစွတ်တုတန်တမှာစွတ်တုအမြင်ထဲမှာရောက်လာတယ်လို့ဆိုလို့ရှိရင်နဂိုရှိဒီကားလို့ရှင်ဖြင့်ဘူးမှမသိခဲ့ပါဘူးဘုရားပွင့်ပြီးမပေါ်လံပေါ်လံပြောလာတော့မှသိရတဲ့အသိကိုစွတ်စွတ်ညံတဲ့ရောက်လာလို့ရှင်ဖြင့်ဒကာရမတို့ဒီသိဒီကားလို့ရှင်ဘုရားဟောတဲ့အသိပဲသိသိချာချာပြန်ရောက်ပါပါသဘောကျပါဘုရုတိပြန်ရောက်ပါလေဘုရားဟောတဲ့အသိရောဘုရားဟောတဲ့အသိပဲပြန်ရောက်တဲ့အတွက်အိမ်မှာပဲနေနေကျောင်းမှာပဲလာအတုချအတုကြဘုရားပွင့်တဲ့အလုံးကိုဘုရားပွင့်မပွင့်ကိုကိုယ့်ကိုယ်ကိုချိန်နှိုင်းပြီးဒီကလာချိန်ချပြီးဒီကလာဩစစ်ပြက်ကလေးတွေတွေ့လို့ချင်းဘုရားပွင့်လို့ကိစ္စပြီးမဲ့ဘဝပါလားဆိုတာကိုဘုသူ့မှာမေးမနေနဲ့တန်တခါလဲဆုံးဖြတ်ချက်ချာပါပါသဘောပါကြပါပါဘုရားပွင့်ပဲဒီနေ့ဝေဘာဏံရှင်းမလားရှင်းပါဘူးဒီပြည့်နေတဲ့ပုဂ္ဂိုလ်ဟာဘုရားပွင့်ပါဒီပြည့်မမြင်သေးပါဘူးဆိုလို့ရှိရင်ဘုရားပွင့်ပါဘုရားပွင့်သေးပါဘူးဆိုတော့ကောင်းကောင်းရှင်းရပါလားရှင်းပါပါအဲ့ဒါကြောင့်
ငါဖျားပွင့်လာတာဒီကားလို့ရှင်သဗ္ဗေသင်္ခါရအိဋ္ဌကိုပေါ်လောင်ပြောဖို့ပွင့်လာတယ်သဘောကျလားကျပါပြီသဗ္ဗေသင်္ခါရဒုက္ခကိုပေါ်လောင်ပြောဖို့ပေါ်လောင်ဟောဖို့ပွင့်လာသဗ္ဗေဓမ္မာနတ္တကိုပေါ်လောင်ပြောဖို့ပေါ်လောင်ဟောဖို့ငါဖျားပွင့်လာတာဆိုတော့ဖျားကြီးရဲ့ချက်ကိုသိပါလားသိပါဘူးသိတော့အဲ့ဒီကအဆက်တင်တဲ့ဘုန်းကြီးများကကဝေဘာအပိရိကရဘုန်းကြီးတို့ဒကာရမတွေပြောပြန်တယ်ပြောပြန်တယ်ဆိုတော့ရှင်ပွားတဲ့ပုဂ္ဂိုလ်များမှာမြင်အားတန်လာပြီးသမမြင်ပြီးသမဖြင့်ဩငါဒီကားလို့ရှင်ဖယားပွင့်ပါဘောလားငါတန်တန်ဖယားပွင့်ပါဘောလားဆိုတာကိုတစ်ဖြစ်ချက်သုံးချက်ချက်ချပါဘုရားကျွတ်မှကျွတ်တောင်းဝင်ပါမလားဘရပရမပုဂ္ဂိုလ်ကဖြစ်နေရောသလားဒီလိုကိုမြင်နေဘုရားသေးသေးချာချာကျွတ်တောင်းဝင်ပြီးကြတာသေးသေးချာချာဒုက္ခသတ်သိမ့်၍ဒကာဓမ္မတို့ကိလေသာမြင့်မြဲ၍ဒုက္ခတွေသိမ့်ပါလိမ့်မယ်ဆိုတာကိုဖြင့်တန်လျာမရှိဘဲနဲ့မှတ်ပါဆိုတာဒီပါဠိတော်ကပဲထောက်ခံချက်ပေးလိုက်ပါတယ်မှန်ပါသဘောပါမှန်ပါသိအားရှိကြကောင်းပါလားဒကာဓမ္မတို့မှန်ပါခင်ဒါဖြင့်ဒီကဒကာဓမ္မတွေဘုန်းကြီးများတို့ဒီလိုခဲ့တယ်ဗ ारे ကမကောင်းခင်နှုန်းကဘုရားနာရသေးရလူရတန်းညပေးတဲ့ကัญญาမိဘရုပ်ရာအတင်းသိပြပြစီပြီးကြတာဗတိအိဋ္ဌာမျိုးတော့မဆိုးလိုပါဘူးသဘောကျဗတိအိဋ္ဌာကိုမဆိုးလိုပါဘူးတဲ့ခန္ဓာထဲမှာကညာလိုက်ကြည့်လိုက်တဲ့အခါကျတော့ဖြတ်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 နဲ့အခုဖြစ်တာလေအခုမရှိဘူးအခုဖြစ်တာလေအခုမရှိဘူးအခုဖြစ်တာလေအခုမရှိတော့ဘူးဆိုပြီးဒီကလာပြီးတယ်အသိကိုသာရင်ဖျားပွင့်တဲ့အသိကိုမှတ်လိုက်စမ်းပါမှန်ပါကောင်းကောင်းသဘောပါပါအမှန်တရားရှိရကောင်းပြီအဲ့ဒီတော့တတိတော့ဖြစ်ပြတော်မြင်တယ်ဗျာဘုန်းကြီးတို့တရားမှလည်းဖြစ်လိုက်ပြလိုက်ဖြစ်လိုက်ကြတယ်မြင်ပါလေဗျာဖြစ်ပြမြင်တော့ရှင်ဗျာရဟောထားတာကဖြစ်ပြမြင်လို့ရှိရင်ဖြစ်ပြနဲ့နင်းမုန်းတာလိမ့်မယ်နင်းတော့လည်းဒီဖြစ်ပြကြီးကဘာဖြစ်ဒုက္ခပြတ်ဒုက္ခပဲလို့ပိုင်းခြားလိုက်လို့ရှင်းရင်ရှင်းဆုံးသွားလိမ့်မယ်ဆိုတော့တပည့်တို့ဖြစ်ပြတ်တာမြင်နေဆုံးကုန်မဆုံးပါဘူးခရရောက်ချင်ရောက်ကြမှာပေါ့လေဓမ္မကူပါနဲ့ဓမ္မကူပါနဲ့တရားဓမ္မတို့ဒီဥစ္စာတော့ဘုရားပွင့်ပြီးဒီကရဖြစ်ပြတ်မြင်ပြီးဘုရားပြေသနာတွေဝန်းနေရောက်ပြီးဒီကရဟောထားတော့ဖြစ်ပြတ်ဆိုတာဒီဘသူဟောတာတော့မဲလို့ရှင်းရင်ဖြင့်သောခါတော့ဘောဓါဓမ္မဘောဓါမြတ်ဆိုတဲ့သောခါတော့ကောင်းကောင်းကြီးဖြစ်တဲ့ရှိတယ်လို့ကောင်းကောင်းကြီးဟောတယ်မှန်ပါဘူးသဘောကျလားဘယ်သူဟောကြတာလဲမှန်ပါဘူးဘယ်ပါလိတော့ထောက်ခံသောခါတော့ဘောဓါဓမ္မဘောဓါမြတ်ဆိုတဲ့ဗျာဒီနည်းဓမ္မဖြစ်တဲ့ဆိုတဲ့တရားကိုသောခါတော့ကောင်းစွာဟောတယ်မှန်ပါဘူးအော်သူဟောကြတာကျွန်တော်မြင်တာပါလားမှန်ပါဘူးသဘောကျလားဘယ်လိုဟောတာလဲဆရာပါဘုရားအင်းဘောပါလိတော်ဟာအကိုကအဲဘောတော်လည်းဆိုပြရရင်ဒီဓမ္မဖြစ်ဖြစ်ဆိုတဲ့တရားတော်ကိုသွက်ခါတော့ကောင်းစွာဟောတာလေမဟုတ်ဘူးလားဟောပါဟောတဲ့တိုင်ကနေရညာနဲ့ခန္ဓာနဲ့ကြည့်လိုက်တော့တွေ့တယ်မဟုတ်လားတွေ့ပါဘူးအင်းဒါလေးတွေကလည်းရှင်စကြင်လည်းစိတ်ကလေးဟာဆက်စပြောက်သွားတယ်ဟုတ်ပါဘူးပြောက်ဘူးလားပြောက်ပါစကြင်လည်းစိတ်ကလေးရေတော့အောင်ခံရလားသာမန်ရေသက်တဲ့စိတ်ကလေးဆဲလိုက်တော့ခံရတာအင်းပြောက်ပြောက်မတော်ဘူးလားအင်းဘုရားကပြောက်ပြက်ပြစ်ပြီးပြက်ပါတယ်ကွာပြစ်ပြီးပြက်ပါတယ်ကွာဟောထားတဲ့အချိန်ကျွတ်တ္တန္တန်လည်းပေါ်လဲပေါ်တယ်ပြောက်လဲပြောက်တယ်ဆိုရဲလေးမြင်လိုက်တော့သောကတောဘဝဒါရမောဆိုရဲပါဠိတော်ဟာသူဟောထားတဲ့အချိန်ခမည်းတော်ကြီးခမည်းတော်မြန်တဲ့ရောက်လို့တာမြန်တာမှန်ပါသူဟောထားတဲ့တရားမြန်တဲ့ရောက်တာဒါဖြင့်တရားဓမ္မတို့ဖျားပွင့်လာပဲမှန်ပါဆိုနေကြမှန်ပါအဲ့တော့ဖြစ်ပြတော်မြင်ပါဗျာတပည့်တို့ကဖြစ်ပြအဆုံးဖြစ်တဲ့ဈေးတန်ဆိုဖြစ်ပြတို့ဥပါဒမောမရှိရင်းသည်သူခေါ်နိဗ္ဗာန်ပဲဆိုတဲ့အဲ့ဒီမရောက်သေးဘူးဖြစ်ပြအဆုံးမရောက်သေးဘူးဈေးတန်ဥပါဒမောသူခေါ်မရောက်သေးဘူးဈေးတန်တို့ဖြစ်ပြတစ်ခုတို့ဝိပါဒမမရှိခြင်းသည်သူခေါ်နိဗ္ဗာန်ပဲ။သဘောကျ?ကျပါပြီ။ဖြစ်ပြတ်နှစ်ခုမရှိတာ။နိဗ္ဗာန်။အဲ့မရောက်ဘူးကြည့်ရတယ်ပြည့်လို့ခဲ့နေကုန်တာ။သောတာတော်ဘုရားဓမ္မဆိုရတဲ့ဘုရားဟောတော်ကိုလည်းဖြစ်ပြတ်နေရမယ်ဆိုတော့ဖះပွားတယ်လို့မြင်ပါဗျာ
သေတာဥပါဒမောသူခေါ်သေတံသူဖြစ်တဲ့တည်းဥပါဒမောမရှိခြင်းတည်းသူခေါ်နိဗ္ဗာန်ပဲဆိုတော့ဖြစ်တဲ့သာမြင်တယ်ဗျဖြစ်တဲ့လက်ခုဆုံးတဲ့နိဗ္ဗာန်ကိုမမြင်သေးဘူးဗျာဒကာဓမ္မတွေဆင်ခြင်လဲရင်လဲလိုက်မလဲလိုက်လဲလိုက်တော့ဒကာဓမ္မတို့တရားမှဂုံတော်6ပါးရှိတယ်ဆိုတာဒကာဓမ္မတွေသိပြီလားမှန်ပါဘူးဘောမင်းတွေကလည်းဆိုလို့ရှိရင်กว่าတဲ့ပန္နိတိကောအခုကိုယ်တိုင်မဲမြင်ပေါ့ကွာမလားဘူးလားသူများပြောတာကိုယ်တိုင်ဉာဏ်လားကိုယ်တိုင်ဉာဏ်ကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ဉာဏ်ပါလေဖြစ်ပြကလေးတွေကိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ဉာဏ်ပါဟောဒါကြောင့်မင်းတို့ပန္နိတိကောဖြစ်ပေါ့ကွာမင်းဆက်တာကျိုးစားအကာလီကောဆိုတဲ့မင်းဒီအခါမနဲ့နိဗ္ဗာန်ပြီးဥတော့အကျိုးတရားမင်းကိုယ်ပိုင်ရပါလိမ့်မယ်သူကိုယ်တိုင်ဟောတာမှန်ပါအားငယ်ကြမြတ်ပါသည်ပါပါကဲသဘောပါကြပါပါဩရအဂ္ဂရိကောခါမင်းကျူးအကျိုးကိုပေးပါတယ်ဆိုတဲ့မင်းကအာထုဒီလေအာထုပါကွာနေ့ပြန်အဂ္ဂရိကောခါမင်းဘာမှမချားပဲနဲ့မင်းဟောတေသာဥပါဒမောသူခေါ်ဆိုတဲ့ဖြစ်တဲ့ထုတ်တဲ့နိဗ္ဗာန်ကိုမင်းကိုယ်ရင်ရပါလိမ့်မယ်လို့မဟုတ်ဘူးလေပါပါအဲ့တော့သုခတော်ဘုရားဓမ္မတော်မှာဓရမတွေကပိုင်းနေပေါ့ပဲသုခတော်ဘုရားဓမ္မဆိုတဲ့ဘုရားဓမ္မဆိုပြတဲ့နေ့ဓမ္မဖြစ်တဲ့ဆိုတဲ့တရားတော်သုခတော်ငါကောင်းစွာဟောတယ်ဟောတယ်တဲ့တပည့်တော်မြင်နေဖျက်ဓရမတွေကလိုက်ပါလားမှန်ပါမြင်ဘူးလားမြင်ပါဘယ်နဲ့ကြောင့်တေသာဘုရားဓမ္မသူ့ဟောဆိုတဲ့ဖြစ်ပြဆုံးနိဗ္ဗာန်မမြင်ပါလိမ့်မလို့ဆိုတော့အိုးမဲကူမဲကူမဲကကုမသံတိတိကိုကိုယ်တိုင်မြင်ရှိသေးတယ်ဥစ္စာတဏှိတိကောကတည်းမှာအတ္တလီကောဆိုတဲ့အခါမင်းကျူးပေးတဲ့နိဗ္ဗာန်ရမှာပေါ့ကွာဆိုတဏှိတိကောရောက်နေပြီအတ္တလီကောကတစ်စ်တည်းဉာဏ်တော့မှန်ပါဘူးသူစရာများရှိရဲ့မရှိပါဘူးသေသေးချာချာဖတ်ပါဘူးပြောနေတယ်အမှန်တဘောပါတယ်လို့မှတ်လိုက်စမ်းပါမှန်ပါဖြစ်ပြနေရင်တဏှိတိကောဖြစ်သေးဘူးမှန်ပါတောတာကောဘုရားကြောင့်ဆိုတဲ့ဆရာပွင့်ပြီမှန်ပါဆရာတော်မူတဲ့တရားကိုခင်ဗျားတို့အထုတ်ကြည့်လိုက်တဲ့အခါမမြင်ဘူးလားမမြင်ပါဘူးမမြင်ရတာကတော့တော့ဘုရားဓမ္မဆိုရဲဘုရားပွင့်နေဘူးလားအဲ့တော့ရှုလိုက်တဲ့အခါကျတော့ကြောက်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 ပြီးရှုတဲ့ကလေးတွေမြန်လိုက်ကြဗျာကြောက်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 ပြီးဒီကလာသွားလိုက်တာလေးတွေဆိုတော့တန်ဓိဋ္ဌိကောဖြစ်ပြီကွာတန်ဓိဋ္ဌိကောတာမန်ပဋိဒါဘောရတာမန်ကိုယ်တိုင်ဘာကိုယ်တိုင်ဆုံးမညာပေါ့ဗျာတာမန်ကိုယ်တိုင်ညာပြန်ပဋိဒေါသူပြင်ပါပြီအထုတဲ့ယောဂီပုဂ္ဂိုလ်မှာဖြစ်ပျက်ပြီးကိုယ်တိုင်မြင်ပါလိမ့်မယ်။မြင်သေးဘူးလား။မြင်ပါဘူး။အာဒါဖြင့်ဘယ်ဓမ္မကမလျှော့နဲ့တော့။တန်လေးကြီးကောပြီးတော့ဗာကျန်တော့။မှန်ပါပါ။အာကာရီကောအခါမနဲ့အကျိုးပေးမယ်။မင်းတွေကလည်းရှင်ပြန်ဟောဒီတန်လေးကြီးကောဆက်လုပ်ကွာ။အာကာရီကောဆိုတဲ့နိဗ္ဗာန်ဟာခဏလေးနဲ့ပဲဖြစ်ပျက်ကိုမင်းတို့ဒီအဲဒီဒုက္ခမှာဒီဒုက္ခရဲ့ရှိတဲ့ဒုက္ခဒီခွဲမရခွာမရတဲ့ဒုက္ခအစည်းဆုံးသောခန္ဓာကိုယ်ကြီးဖြစ်တဲ့ဒုက္ခပဲလားမင်းတို့ပိုင်းခြားလိုက်လို့ရှင်ဖြင့်ဆက်ဆိုတေတံဘာမောသူခေါ်ဆိုဖြစ်ဖြစ်ထုတ်သွားပါမချုပ်ပဲထုတ်ပါဆုံးလို့ရှင်ဖြင့်ဖြစ်ဖြစ်ထုတ်သွားတော့အာကာလီကောရှင်းလာပြီဒီကရမအာကာလီကောကာမရင်ပြုပေးဆိုတော့ကိုရှုတဲ့မဲ့နဲ့ပဲကိုနိဗ္ဗာန်ပေါ်လာဘုရားရှိတဲ့မကကခဏကဖြစ်ဖြစ်ပဲမလဲပဲနဲ့ဖြစ်ဖြစ်ချုပ်တဲ့နိဗ္ဗာန်ပဲလှည့်ကဲတာအကာလီကောမဟုတ်ဘူးလားဟုတ်ပါဘူးဩတာဖြင့်တရားဓမ္မတို့အငယ်ပြအချက်နဲ့အကွက်ဆိုတာပါကူမပါပါဘူးကွာပါပါတယ်လားပါပါအင်းဒါဖြင့်အခုတရားဓမ္မတွေရောက်နေတာဖရာတော့ဝင်ပြီကိုယ်တိုင်ကညင်ပြီဆိုတော့ဘာလဲတစ်ချက်ကျန်တော့တော့အကာလီကောလေးကျန်နေဆိုတော့ဘုရားကိုယ်တိုင်မြင်ဖို့ပဲဒကာဓမ္မတွေပူမနေနဲ့ယနေ့လာနဲ့ပြန်လာတာကဲခတ်တော့ပေးပေးကြကြခင်ဗျားတို့ဖြစ်ပျက်ဆိုတဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်ဖြစ်ပျက်ဒုက္ခတစ္ဆာအဲ့ဒါချုပ်တဲ့နိဗ္ဗာန်ကိုဖြင့်ခင်ဗျားတို့နဲ့ပြန်လာသဘဲလားမပြောတတ်ဘူးမြင်တော့ပါမှန်ပါပါဘာလို့တန်ဋိဋ္ဌိကောကိုယ်ပိုင်ရတော့အတ္တလိကောဆိုတော့သူ့အရှင်တန်တိုင်မတည့်ရဘူးသိပါပါသဘောပါကြဒါဖြင့်ဒကာဓမ္မတို့ခုတရားနာရတာဘုရားပွင့်ကြောင်းနဲ့သိကြပါဘူးဘုရားပွင့်လို့ပဲကိုယ်တိုင်မြင်လို့ရကြပါ။အင်းကိုယ်တိုင်မြင်ရပြီလို့ရှင်းဖြင့်ဖြစ်တဲ့ချုပ်တဲ့နိဗ္ဗာန်ကိုအာကာရီကောအခါမနဲ့ချုပ်ပေးလို့ဆိုတော့အခါမနဲ့တော့ပါဘူးလို့ပြောရတဲ့နဲ့နာဘာဖြစ်နေတော့ဆိုရည်မသုံးပါနဲ့။မှန်ပါဘူး။ရရမယ်။မှန်ပါဘူး။နာဘာဖြစ်နေလို့ဗာလိမရုံးဆိုတဲ့မနေ့ကပြောတဲ့ဥဒိစ္စတို့ပုဂ္ဂုစ္စတို့
မလာပါစေနဲ့သေသေးချာချာရပါလိမ့်မယ်ဆိုတာဖြင့်အရှင်ကြီးရှင်းကြပါလို့ဥပါလေတို့သိချင်ပါတယ်မှန်ပါပြောရဲ့ဘုရားမှန်ပါပါဒါပဲပါဠိတော်တို့မေးဖို့မလိုပါဘူးဥပါရသုတ်သင်္ကုတ္တပါဠိတော်မှာလာတဲ့တွေ့ရှင်းကြပါလားရှင်းပါဒါဖြင့်အာရမေအာရမတွေဘုရားပွင့်ပါလားကိုယ်တိုင်ကဖြစ်တဲ့ကလေးညမှာမှန်ပါအဲဒါဖြင့်ဒုက္ခတော်ဘုရားဓမ္မဆိုရက်သာဘုရားလည်းဖွင့်ပြီကိုယ်တိုင်လည်းမြင်ပြီဆိုလို့ရှိရင်ဖြင့်ဗာလိကြံတုံးကြံပါသေးတယ်ဆိုအခါကြီးကိုအသာမနဲ့နိဗ္ဗာန်ကြီးရဖို့ကြံသေးတယ်ဆိုနိဗ္ဗာန်ခါလက်မယ်လို့ဘုရားကဟောလို့ရှိရင်လည်းမင်းတော်တယ်ကြာလည်းဦးမယ်ဟေးဟောသလားအခုပဲရမယ်လို့ဟောသလားအခုပဲရမယ်လို့ဟောထားတယ်ဥစ္စာခင်ဗျားတို့ကဖြစ်ပြကြီးပဲမြင်နေသေးတယ်ဗျာဖြစ်ပြဆုံးနိဗ္ဗာန်ရှိတယ်လို့ဆရာဘုန်းကြီးကလည်းဟောဖရာကလည်းတေသံဘွားသမောသူခေါ်လို့ဟောဟောပါရဲ့ကနေကြည့်တော့မရောက်တာ။ဗာမျက်ပြလို့ဗာလေးမလို့ဆိုပန်သိသိကောမယဉ်သေးလို့အက္ခာရီကောမလာသေးတာ။ရှင်းလားရှင်းပါဗာမယဉ်သေးလို့ပန်သိသိကောမယဉ်သေးလို့အဲပန်သိသိကောမယဉ်သေးလို့ဆိုတာဖြစ်ပြမြင်ရတာကမယဉ်သွားသေးလို့ညာမယဉ်သေးလို့ဗာလို့ဖတ်လိုက်ရှင်းပါ။မှန်ပါဖြစ်ပြမြင်ရတာရင်ရင်ရပါဒါဖြင့်ရင်တာနဲ့နုရာကြီးဘယ်လောက်ရှားမှာတော့လို့မေးတဲ့အခါကျတော့ရှင်းမယ်ကွာတဲ့ရင်လာလို့ရှင်းအက္ခရီကောတာပတ်ပါတယ်ရင်ရပါပဲမှန်ပါသဘောပါအင်မတန်ဒီနေ့ဒကာဓမ္မကြီးသူသူချာချာကြီးသိရတဲ့နေပဲလို့ဆိုတာပဲဘုရားပွင့်လာတဲ့ကိုဝန်းထဲမှာသိရပါမှန်ပါကိုယ်ရင်ချင်းကြောင့်လေတစ်ထစ်သာကြံပါတော့လားလို့လည်းဆုံးဖြတ်ချက်ချဖို့လည်းအချိန်ရောက်ပါပြီမှန်ပါမရောက်သေးဘူးလားရောက်ပါဘာနေဒီတော့ကိုယ်ရင်မြင်လို့ရှိရင်တစ်ထစ်ကပါပါလေအခါပါဘောအခါကနေအကျိုးပေးဖို့ဆိုတော့ဥစ္စာဒီဘက်ကအခုရှုနေတဲ့ဘက်ကဖြစ်တဲ့ကဖြစ်တဲ့ဘက်ကိုမရှုဘဲနဲ့ဖြစ်တဲ့မရှိတဲ့ဘက်ဆဲသွားရင်နေတာကြံတော့မှန်ပါပထမတော့သူသေးချာပြပါမယ်ဒကာဓမ္မတို့ဒီကမက္ကနာဘကခင်ဗျားတို့ခန္ဓာကိုယ်ထဲမှာပရမဘယ်လိုလဲနေတုံးဆိုတော့တဏှိတိကောတုံးကတော့ခြေပိုင်းမှာဝေဒနာရှိတဲ့ပုဂ္ဂိုလ်ပြန်ဝေဒနာလေးဖြစ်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 ပဲဒီခင်ဗျားတို့ရှုတဲ့ညာနေရဆဲ့သဘောကျလားတဏှိတိကောတုံးကတော့ဒီမက္ကန်လေးကဘယ်ဘက်ကြည့်လဲဖြစ်ဖြစ်အဲသံမံပတိတဘုကိုယ်ရင်းမြင်နေတဲ့ခန္ဓာကိုယ်ကဖြစ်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 နဲ့ဒဂရမရမြင်လိုက်တော့တခါတည်းများအပြက်ကလေးကြီးမြင်ဒဂတေဒီအပြက်ကလေးကိုပဲမုံးစရာလေးမြင်လိုက်ဒဂတေဒီအပြက်ကလေးလေးလေးရှုတာလေးမြင်လိုက်အင်းတော့ဥပါဒနာညာနေပဲရှိနေသေးတာပဲဘယ်လိုပဲညာနေအမြင်မှပြောင်းရတယ်ဖြစ်ပြက်ကတော့မရှိသေးပါဘူးဘာလို့တော့ဆိုတော့ဥဒ္ဓသံဃိတိကိုရှိသေးတယ်တဲ့ကိုယ်တိုင်မြင်တော့မှရှိသေးတယ်သဘောကျလားဘာရှိသေးတယ်သံဃိတိကိုသံဃိတိကတော့ပတ်တယ်ကိုယ်တိုင်မြင်တော့မှရှိသေးတယ်ကိုယ်ကိုကိုညာနဲ့ကိုခန္ဓာပါဘုရားပွင့်ပြီးတခါတော့ဘုရားဟောတဲ့အမြင်လေးတိတ်မြင်တော့မရှိသေးတယ်။သဘောကျလား။ဘုရားဟောတဲ့အမြင်ပါလိမ့်။သာပါပါလေ။ဘုရားဟောတဲ့အမြင်လေးနဲ့မြင်တော့မရှိသေးတယ်ဘုရားပွင့်နေတော့ရှိသေးတယ်။သာပါ။သဘောကျလား။သာ။အဲဘုရားပွင့်နေတော့ရှိတော့ကိုဘုရားပွင့်မတဲ့အတိုင်းနဲ့ကိုယ်တိုင်မြင်တဲ့ညာင်းလေးနဲ့ရတော့ရတော့မရှိနေတော့ဒီညာင်းကဒီဘက်လှည့်နေတော့မရှိ။သာပါ။နောက်ဒီညာင်းလေးကဒဂရမရဖြစ်ပြမရှိတဲ့ဘက်ကိုသူလှည့်လိုက်ရင်ပြီးရောမှန်ပါဖြစ်ပြမရှိတဲ့ဘက်ကိုဒီညာလေးလှည့်လိုက်ရင်ပြီးရောပြီးတာကအာဂါရီကိုပြီးတာလို့သဘောကျလားဒါဖြင့်ဒဂရမရဩဖြစ်တဲ့ကလေးအခုတွေ့နေတယ်ဒါလေးမတွေ့တယ်ဒီနေ့ပြီးတော့မှာပါလားဆိုတာတော့မသိကြဘူးသိတာအာဂါရီကိုလို့ခေါ်တယ်မခေါ်လဲခေါ်လိုက်ပါဒဂရမရဖြစ်ပြတွေ့တဲ့ပုဂ္ဂိုလ်ဒီအာဂါရီကိုနဲ့နိဒရာဝေးတာဒီပါအဲဖြစ်ပြတွေ့နေတာကတန်လေးတီကောကိုမောင်နေရဖြစ်ပြကလေးနဲ့ဖြစ်ပြကလေးကရှားမတွေ့တော့ပါဘူးရှူရင်မတတ်နဲ့ပဲလေဒုက္ခသစ္စာအဲဖြစ်ဒုက္ခပြဒုက္ခပဲလို့စိတ်ဒုက္ခညာနေလိုက်ဝေဘာလိုက်တဲ့အခါညာနေဖြစ်ဒုက္ခပြဒုက္ခမှာတော့ဘာမှမရှိတော့ဘူးလို့ညာဆုံးမဲ့လေချလိုက်တဲ့အခါကျလိုက်ချင်းဖြားဆိုဖြစ်ပြကလေးကချုပ်ပြီးအဂါလီကောဆိုတဲ့ဒီနာမှာနေဝရဝန္ဒနိဗ္ဗာန်ဆိုတဲ့တရားကြီးကအစားထုတ်ပေါ်တာမှန်ပါဗျာ။ဒါကဝေးစရာတွေကဝေးပါဗျာ။အဲ့ဒါပြန်အခုဖြစ်ပြနေတဲ့ပုဂ္ဂိုလ်ကတန်ဋိတိကိုရောက်ပြီ။မှန်ပါဗျာ။ဖြစ်ပြနေတဲ့ပုဂ္ဂိုလ်ကတန်ဋိတိကိုရောက်ပါဗျာ။ဒါဖြင့်ဒီဖြစ်ပြကလေးကို
ညာနဲ့တဲ့နေလို့ရှိရင်ဖြင့်သံဃိတိကိုသိကြပြီမှန်ပါမသိကြဘူးလားသိကြပါသိကြတော့ဟောကိုယ်တိုင်းဖြင့်မြင်ဖို့ကိုယ်ခန္ဓာအကြောင်းကိုယ်ကိုယ်တိုင်းမြင်ဖို့ဆိုတာလေးရတော့ဖြင့်သုံးတဲ့ခြင်းမကြသေးဘူးလားကြပါပါအဲအရင်ဘုရားဟောတော်မူတာကသက္ကတော်ဘုရားဓမ္မကိုကိုယ်လှုပ်လိုက်နော်ကိုယ်လှုပ်လိုက်တဲ့အခါကျတော့ကိုယ်သံဃာဘုရားပွင့်ဘုရားပွင့်တဲ့အချိန်ကိုယ်ကရှိလိုက်တဲ့အခါကျလို့ရှင်ဖြင့်ကိုယ်တိုင်းကိုမြင်လားမှန်ပါမမြင်လားမြင်ပါဘယ်ဘုရားကွန်တာတင်တံပါကိုယ်တိုင်မြင်တာကမြင်ပါကောင်းပြီဒါလေးတင်တံပါအခုဒီကဓမ္မတွေမြင်ကြပါပြီသုံးနာပါကလေးတွေကားလို့ရှင်အခါလင့်တယ်မလင့်ဘူးလို့ဟောပါရဲ့မဟုတ်ပါဘူးအခါမလင့်ဘူးလို့ဟောလိုက်မှန်ပါအန္တိကောပြီးရင်အကတိခေါ်တာတော့ကွာတဲ့ဒါလေးကိုယ်တိုင်ဖြစ်တဲ့ကလေးတွေမြင်လို့ဟောဒီညာလေးရင်လို့ရှင်ဖြင့်ရင်တာကသစ္စာသိတဲ့ကြိုက်အချိန်ကြတော့ရင့်ပါမှန်ပါသဘောကျလားဘယ်ချိန်ရင့်တော့သစ္စာရင့်တယ်ရှင်သစ္စာကိုမြင်တဲ့ညာအရင်ဆုံးပဲအချိန်ရောက်မှာပါလိမ့်မလို့လို့မေးတော့ဩဖြစ်တယ်ဒုက္ခပဲပြတ်တာဒုက္ခမဟုတ်ဘူးဥပ္ပဇ္ဇမာနဥပ္ပဇ္ဇတိဒုက္ခနိယုဇ္ဇမာနနိယုဇ္ဇတိဒုက္ခဖြစ်ရင်ဒုက္ခချုပ်နေတာပါလားလို့ခင်ဗျားတို့ညာနဲ့တက်လာလို့ရှင်းရင်အကာလီကောလာပြီးတော့အောင်မေးတော့မှန်ပါသဘောကျလားကဲအဲ့ဒါဖြင့်သစ္စာမရင်ဖြင့်ဖြစ်ဖြစ်ရင့်အောင်လုပ်ပါမှန်ပါဘယ်လိုညာပြောင်းလာမှရင့်မလဲဆိုရလဲဆရာဘုန်းကြီးအစီအစဉ်ပေးလိုက်ပါလေမှန်ပါဩဖြစ်တယ်လေဒုက္ခပဲပြတ်တယ်လေဒုက္ခပဲကိုယ်တဏ္ဍာမှာဒုက္ခဒီဒုက္ခမှာတော့ဘာမှမရှိဘူးဆိုတဲ့ညာရောက်လာတော့ဟောဒီညာရှုနေတဲ့ညာဒီဖြစ်တယ်လေဒုက္ခပဲပြတ်တယ်လေဒုက္ခပဲလို့ဒီညာထဲမှာရှင်းရှင်းလင်းလင်းပေါ်လာလေရှင်းဖြင့်တရားဓမ္မတို့ဒီတန်လေးကြီးကောဆိုရကိုယ်တိုင်မြင်တဲ့ညာအရင်ဆုံးကိုတောင်းပါမှန်ပါဘယ်လိုမှတ်ကြမလဲအမေကအရင်ဆုံးပါညာအရင်ဆုံးပြီသဘောကျလားအဲညာရဲ့ဆုံးပြီလို့ရှင်းဖြင့်ဘုရားကပြောခဲ့တယ်ဖြစ်ဒုက္ခပြဒုက္ခမောင်းနေဘာဖြစ်သွားမှချင်းဆုတ်သွားမယ်ဆုတ်သွားရင်ဘယ်လိုပေါ်တာအာကာရီကောဆိုရနိဗ္ဗာန်ဖြစ်ဖြစ်ရှုပ်တဲ့နေရာမှာပဲဟောဒီယောဂီပုဂ္ဂိုလ်ကမြင်ပါပြီသောတာပန်ဒီယောဂီပုဂ္ဂိုလ်မှာလည်းမက္ကင်7ပါးရသောကြောင့်သောတာပန်ဒီပါဖို့လို့မှတ်လိုက်ပါသောတာပန်မတည်သေးဘူးလားဒီပါသောတာပန်ဒီလို့မှတ်လိုက်တော့ဘာကြောင့်လဲဆိုတော့အတ္တလို့ဆိုသူရောက်သွားသောတာအခါနဲ့အကျိုးပေးပလိုက်ပြီသောတာဒါကနိဗ္ဗာန်ဒီဟူသောအကျိုးတရားကိုဒကာဓမ္မတွေကလိုချင်လိုက်တော့ဟောညာအောင်မှာကိုရောက်တာသောတာဘုရားအောင်ရောက်လားညာအောင်ရောက်ညာအောင်ရောက်လာတဲ့အတွက်ဩအကျိုးပေးနေဆန်းကြလိုက်တဲ့ဖြစ်ခြင်းငါတို့ကဒုက္ခတွေရောက်နေတာအခုတော့ပြန်ဒုက္ခကြီးညာအောင်ရောက်လာတဲ့ဆိုတဲ့ကွာဒီတဲ့အကျိုးပေးကောင်းရှိသေးရဲ့မရှိပါဘူးဆရာဓမ္မတို့ဒီနေ့တရားမှာဖြင့်ဘုန်းကြီးဒီအမတန်ဆရာဓမ္မတွေဟာပါဠိတော်နဲ့လည်းကြိုက်အောင်ခင်ဗျားတို့စိတ်ထဲမှာလည်းပါရမီရင့်တယ်မရင့်တယ်ဆိုတာလည်းသိကြသွားအောင်မှန်ပါပြောတဲ့နေ့ပဲသေးကြခြင်းကြောင့်လည်းခྱི་ပောက်ပါလိမ့်မယ်စိတ်နောက်ဆုတ်တဲ့ဥစ္စာမလာပါနဲ့ဆိုတာကလည်းကန့်ွက်တဲ့သဘောပါပဲမှန်ပါသဘောကျပါလားဒါဖြင့်ဒကာဓမ္မတို့ဖြစ်ပြနေတန်ဓေတိကောမှန်ပါတန်ဓေတိကောဖြစ်ပြနေဒါတန်ဓေတိကောဆိုသောဆိုတာလည်းအမှန်မှန်ပါတယ်အဲ့ဒီဖြစ်ပြနေတဲ့ညာဘယ်အချိန်ကြလို့ရှိရင်ဒီတန်ဓေတိကောဆိုတဲ့ညာဟာမောင်နိုင်ရမှာမလဲလို့ကြားစမ်းဒုက္ခဖြစ်တာဒုက္ခဒါဖြစ်ရတာလည်းဒုက္ခဖြစ်ရတယ်ဒုက္ခပဲလို့သာယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာဩဉာဏ်ပြောင်းပြီးဒီကာလသိသိကျကျဒုက္ခသစ္စာမှတော့ဘာမှမရှိပါဘူးဖြစ်တာဖြစ်လိုက်လဲအဲပြေမလို့ဖြစ်တာပြတ်မလို့ဖြစ်တာပြတ်တာဖြစ်လိုက်ကြတဲ့ခါကြရလို့ရှင်ပြေဖို့ဝင်တာနော်ဒါဖြင့်ပြေမာရဲ့ပြေတာရဲ့နှစ်ခုသာရှိပါလားဖြစ်တာကသေမှာပြတ်သွားတာကသေပါအဲသေမောင်းနဲ့သေတာနှစ်ခုရှိတော့ဒီဒုက္ခရဲ့အကြီးနဲ့ရှိသေးမရှိပါဘူးအဲ့ဒီလိုညံလိုက်လို့ရှင်တန်လေးကြီးကောမှာညံရင်ဆုံးတော့မှတ်ပါမှန်ပါသဘောပါရပါပါတန်လေးကြီးကညံရင်တော့ဘယ်လောက်ကြောင်ရင်လဲဆိုတော့သေကြပါလားသေကြပါအဲအဲ့ဒီကဲဆိုရင်လာလို့ရှင်ဖြင့်မလျှော့နိုင်တော့ဒကာဓမ္မတို့ထုတ်တော့မလို့မှတ်မှန်ပါဖြစ်ပြထုတ်တော့မလို့မှတ်ပေါ်တဲ့ဒုက္ခသစ္စာတွေပဲရေမျောတဲ့ဒုက္ခသစ္စာဘာမှမရောတဲ့ဒုက္ခသစ္စာဒုက္ခမြင်မှမသားတဲ့ဒုက္ခသစ္စာပဲရှင်းမလားရှင်းပါပြီအဲ့ဒီကဲတော့ဉာဏ်ထဲမှာတရားဓမ္မတွေရှင်းလာလို့ရှင်းတယ်စိုက်တိုင်းရှူလိုက်ဖြတ်ဆုပ်ဆုပ်ထုတ်သွားတော့ဒီဉာဏ်လေးကဘယ်များသူကြွားပါလိမ့်မလို့ဆိုတော့အော်တော့ငါဒုက္ခမရှိတော့ပါလားပဲလက်
ါပါဉာဏ်လေးပဲပဲလဲတော့ဒုက္ခမရှိတော့ပါဘူးအဲဒုက္ခမရှိတာကအဖြစ်လည်းမတွေ့ဘူးအပြည့်လည်းမတွေ့ဘူးဒုက္ခမရှိတာဟုတ်ပါပါဒါကဖြစ်ပြန်မရှိတာဒီသေတံကိုဖြစ်ပြန်တော့ပါတယ်ဥပါဒမောမရှိခြင်းဒီသူခေါ်နိဗ္ဗာန်ပဲဆိုနိဗ္ဗာန်ပေါ်လာပါပါဘာပေါ်လာနိဗ္ဗာန်ပေါ်လာနိဗ္ဗာန်ပေါ်လာရဲ့ဆိုတာသိကြလားသိကြပါဘူး gain ဒါဖြင့်ဒကာရမတို့ဘုရားပွင့်တာလေခမည်းတော်သိပါပြီဟုတ်လားဘုရားပွင့်တဲ့အတိုင်းကိုယ်တဏ္ဍာမှာကြည့်လိုက်တော့လေကိုယ့်ဟာကိုယ်ဘုရားပွင့်တယ်လို့သုံးပြချက်ချနိုင်ဖို့လေဖြစ်ပြမြင်ရဲသုံးပြချက်ချိုက်တယ်ဟုတ်ပါဘူးဟောတို့တဏ္ဍာမှာဘုရားကတရားကဟောနေတယ်တရားတိုင်းမြင်လို့ရှိရင်သန္ဓေဒီကိုဖြစ်ဟုတ်ပါဘူးတပည့်ကြားတရားနာလို့နားလေလို့ရှိရင်ဘုရားပွင့်တယ်မှန်ပါကိုယ်တိုင်မြင်လို့ရှိရင်သန္ဓေဒီကိုဖြစ်ပြီမှန်ပါဒီဥစ္စာကိုသန္ဓေဒီကိုယဉ်လို့ဖြစ်ပြဒုက္ခလို့သန္ဓေဒီကိုဆိုရက်ခေါင်းကမဲ့ခင်ကယဉ်လာပြီကလားဖြစ်ဒုက္ခပြဒုက္ခမှာတော့ခန္ဓာကိုယ်ထဲမှာဘာမှမရှိပါကလားလို့သုံးပြချက်ရှားလို့ရှိရင်ဒါအယဉ်တန်းကုန်မှန်ပါဥပက္ခဏညာအယဉ်တန်းကုန်မှန်ပါတပည့်ကြားမှန်ပါအဲ့ဒီအယဉ်တန်းကုန်လို့ရှိရင်ဒကာရမတို့သေးတံဘာမောသူခေါ်ဆိုရဖြစ်ပြဟာရှိသေးရဲ့ရှိပါဘူးသေတံတို့ဖြစ်ပြနေပါလေဥပါဒမောမရှိခြင်းသည်သူခေါ်အာတာလီခေါ်ပဲဆက်ချင်းပြုတ်ပေးချင်မှန်ပါအငယ်ကြံမြောက်ပါကြမှန်ပါခိုင်းတာဖြင့်တရားဓမ္မတို့ပြုစားအလုတ်တရားမှာဖြင့်အစည်းစာဆုံးပဲလို့သာမှတ်ပါမှန်ပါဘယ်ညာဘယ်ညာတော့မဆုံးနဲ့ဒီညာရောက်ပါပြီမှန်ပါဖြစ်ဒုက္ခပြဒုက္ခလို့ဆုံးပြချက်ရှာတယ်ညာရောက်မှပြီးပါမှန်ပါကျင်းတတ်ပါဗလားမှန်ပါကောင်းပြီဒါဖြင့်ဘုရားမပွင့်လည်းရှိတယ်တရားပဲတရားပါလေသုခာရဟတာသဗ္ဗေသင်္ခါရမိစ္ဆာယုတ်ပါဘုရားမပွင့်လည်းရှိတယ်တရားသဗ္ဗေသင်္ခါရမိစ္ဆာအဲသဗ္ဗေသင်္ခါရဒုက္ခဒါဘုရားမပွင့်လည်းရှိတာသဗ္ဗေသဗ္ဗေဓမ္မာအနတ္တဘုရားမပွင့်လည်းရှိတာသဘောကျလားဘုရားပွင့်လည်းရှိတယ်တရားပြောစမ်းပါဆိုတော့သဗ္ဗေသင်္ခါရမိစ္ဆာသဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မာအနတ္တကောင်းပြီ။ဒါဘုရားပွင့်လိုက်ရှိတာပဲ။ဘုရားပွင့်လိုက်ရှိတာပဲ။ရှိပင်ရှိညာဆိုတော့မသိတဲ့ပုဂ္ဂိုလ်မှမပွင့်။မှန်ပါဘူး။ရှိပင်ရှိညာဆိုတော့မသိတဲ့ပုဂ္ဂိုလ်မှမပွင့်ပါ။မရှိတဲ့ပုဂ္ဂိုလ်မှမပွင့်ပါ။ရှိရတယ်မသိတဲ့ပုဂ္ဂိုလ်မှမပွင့်ပါ။မပွင့်ဘူးဆိုတော့ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်များဘယ်လိုဆုံးမြတ်ရချပါ့မလဲ။ဘုရားပွင့်ပါ။ဘုရားပွင့်ပြီဆိုတာမသိကြဘူးလား။သိကြပါဘူး။အဲဒါဖြင့်ဘုရားပွင့်တော့သူ့မှာပဲချွေးရလုံးလုံးမေးလို့ဆိုတော့ဩဘုရားကပွင့်လိုက်တော့ဘုရားဟောတဲ့အတိုင်းဘုရားကပါးစပ်နဲ့ပြောတယ်ကိုကကိုယ်တိုင်မြင်တယ်ဆိုတော့သန္ဓေဒီကိုတက်တယ်မှန်ပါဘုရားဟောတာကဘုရားကသဗ္ဗေသင်္ကာရမိစ္ဆာသဗ္ဗေသင်္ကာရဒုက္ခသဗ္ဗေဓမ္မအနတ္တလို့ဘုရားဟောလိုက်တယ်ဒါကဘုရားဒကာဓမ္မတွေတဏ္ဍာမှာကြားရတယ်ဘုရားပွင့်လာတယ်တရားပေါ်တယ်ဗျာမှန်ပါတို့တော့လေဒကာဓမ္မတွေကကိုယ်တိုင်မမြင်ရသေးလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့ပညာစကားမရှိသေးတဲ့ပညာစကားမရောက်သေးဘူး။မှန်ပါပါ။ကဲဖြစ်တဲ့ကလေးတွေကိုယ်တိုင်မြင်လာပြီဆိုတော့ဗာပြက်လား။မှန်ပါပါ။ဘာလို့ဒီကောကိုယ်တိုင်မြင်လာလဲ။မှန်ပါ။ဘာလို့ဒီကောဟာ။ဩဒါလေးဒီကောကိုယ်တိုင်မြင်တယ်။ဟောဒီရှုတဲ့ညာနေနဲ့ဟောဒီကိုယ်ခန္ဓာတွေကဖြစ်တဲ့ကလေးကိုယ်တိုင်မြင်တယ်။မှန်ပါ။သဘောကျ။မှန်ပါ။ဘာလို့ဒီကောဤစွန့်ရည်တတ္တိဒီဘယ်ကြောင့်တဏှိတိကိုလောက်ပါတော့လို့မေးတော့ဖြစ်ပျက်ကိုဖြစ်ဒုက္ခပြဒုက္ခကြာမြင်ခဲ့ပြီရှိတော့တဏှိတိကဉာဏ်ဆုံးပါမှန်ပါသဘောကျလားကျားဖြစ်ပျက်ကိုဖြစ်တာလည်းဒုက္ခပဲပြစ်တာလည်းဒုက္ခပဲလို့ဆုံးပြချက်ရှားတဲ့ဥပဒနာဉာဏ်အဲ့တဏှိတိကဉာဏ်မှာဆုံးပါဘူးကိုယ်တိုင်မြင်တဲ့ဉာဏ်အဆုံးပဲမှန်ပါဆုံးလို့ရှိရင်ဖြင့်အဲ့ဒီဉာဏ်ဆုံးလို့ရှိရင်တရားဓမ္မတို့အာဂါလိကောအခါမနဲ့ကျိုးပြမဲ့နိဗ္ဗာန်ဟာဖြစ်ပြလဲချုပ်ပါရောပေါ်လဲပေါ်တာဟုတ်ပါအငယ်ပြပါရလားဟုတ်ပါဒါဖြင့်ဒီနေ့ညပို့ကြိုးစားမပေါ့ရင်ဘုန်းကြီးဆိုဒကာဓမ္မတွေပေးချာကြဒီကိစ္စကြိုးစားမရတဲ့ပုဂ္ဂိုလ်ရှိမှမဟုတ်ပါဘူးဘာကြောင့်တော့ဘုရားဘုရားကဖြစ်ပြကိုမြင်တဲ့ပုဂ္ဂိုလ်ပွင့်ပြီလို့ဟောထားတာဟုတ်ပါဘုရားကိုယ်တိုင်ကဟောလို့ဘုန်းကြီးရဲ့အတင်းနဲ့ပြောတာပါဟုတ်ပါအဲ့ဒီတော့ခொနဲ့ငါဒကာဓမ္မတွေသိတဲ့အတိုင်းရင်တော့ပြောခဲ့အဲဗောဓိရာဇကုမာရမင်းသားဟောလိုက်တာကကွာတယ်ဒီလိုဆရာကောင်းသမားကောင်းနဲ့ကျုံးလို့ရှိခဲ့လို့ရှင်းဖြင့်မနဲ့အားထုတ်ညံ့နေရတယ်ညံ့နေအားထုတ်မနဲ့ရတယ်မပြောဘူးပြောပါဘယ်ဆရာပွင့်တဲ့ပုဂ္ဂိုလ်ရတယ်ပြောတယ်ပြောပါတပည့်ရတာပြောပါတတ္တရကနာယကလဘမာနောတတ္တရကသုံးပါတာတော့နာယက
ပြောဆိုခြင်း၌အလွန်ကျင်လည်သောပုဂ္ဂိုလ်လဘမှန်သောရသည်ရှိတော်သုံးပါတဲ့ကောင်းမွန်ပုဂ္ဂိုလ်ရခဲ့သည်ရှိတော်တာယာနုတိတာယာနုတိတော်ညနေကတင်တော့လိုက်သမ်းပါကွာပါတော်ဝိသေသံကဲပါတော်ဝိသေသံတပတ်ပါတော်နာနဲ့ခန္ဓာဝိသေသံခဏအခါလေးတော့ဆိုတော့နိဗ္ဗာန်ကိုလဘသည်ရပါဘုရားသဘောကျလားကျပါဘူးဘုရားကိုယ်တိုင်ကလည်းဟောလို့ဘုန်းကြီးကကြောင်ခံရတာပါဆိုတာအခုပြောတာကပဏာတာပါဠိဘုန်းကြီးကဥစ္စာအင်္ဂုတ္တပါဠိတဲ့သဘောကျလားအဲ့ဒါတစုတည်းဟောထားတာဖြစ်သောကြောင့်ကြည့်ပြီးပြောလိုက်တဲ့တွေ့ဘုရားပွင့်တာကိုအင်္ဂုတ္တပါဘုရားသဘောကျဘွဲ့မပွန့်ခန္ဓာနဲ့ရှင်ကြီးဖြစ်ပြနေတဲ့ပုဂ္ဂိုလ်ပွန့်ဖို့ဘုရားမဟုတ်ဘူးလားဟုတ်ပါဘူးအဲ့တော့ကိုယ်ကန္နာမလဲပြီဆရာသမားကဖြစ်ပြတယ်ဟောပြီးတခါတာထားတာကိုယ်ကန္နာလည်းမြင်ရမယ်ဆိုလို့ချင်းညနေအထုံမနဲ့ရပါတယ်လို့ဘောရိယာဇကုမာရမင်းသားဘုရားသိချင်ဟောမနဲ့အထုံညနေရတယ်လို့မဟောလားဟုတ်ပါဘူးအဲ့ဒီလိုဟောတော့တရားဓမ္မတွေကဟောသူတို့ကဥပ္ပဒေညီတယ်ကိုဘုရားအမှန်တရားတဲ့ပုဂ္ဂိုလ်တွေကိုဒီလိုမဆိုလိုက်ပါနဲ့တဲ့အဆုံးမကောင်းတဲ့ပုဂ္ဂိုလ်ရှိလို့ရှိရင်ရတာပါပဲဆိုတာကိုသဘောကျပါအဲ့တော့ဥပဒေညူတွေပါလေဝေဘာမိတ္တကာကမနေပါနဲ့တော့ဖြစ်ပြမြင်ကလေးကဖျားပွန့်လို့ရပါပြီလို့ဆုံးဖြတ်ချက်ချပါဒီထဲမှာဒကာရမတွေကိုမေတ္တာဖို့တားဆိုတဲ့သာယသမီးရှိပါရဲ့ကိစ္စလေးသာဒီရဖို့မခံနဲ့ပါတန်ဖိဒီကိုရင့်နေတယ်ကျိုးစားပေးတကလားနေလို့ရှိရင်အက္ခရိကောဟာမောင်းနိုင်ဝေးတယ်ပြောတာလားနီးတယ်ပြောတာနီးတယ်အခါမလဲကွာသန္ဓေရိကအဆုံးမှာအက္ခရိကရှိတယ်မှန်ပါပါသဘောကျလားဒါရင်ဓမ္မတို့ဘာမှအငြိရာမရှိဘူးပေါ့ဗျာမှန်ပါပါဒါရင်ဓမ္မတွေတဲ့ကျိုးစားမဲ့နီးကိုဖြင့်သေသေးချာချာယနေ့ပိုင်ပိုင်နိုင်နိုင်ပဲပြောတာမှန်ပါဘောကျလားကျပါအဲ့တော့မနေ့ကရင်တို့ဆိုမှလာခဲ့ထောက်ချက်ကလေးနဲ့နဲ့နားထောင်လိုက်ပါတဲ့နိဗ္ဗေဒိကတော့ဝေဒနာကိုသူက6ချက်ဝေဒနာများနေနော်ဝေဒနာသိမှု1ဏ္ဍပဝေဒနာဖြစ်ကြောင်းသိမှု2ဏ္ဍပဝေဒနာထူးခြားဖို့မသိမှု3ဏ္ဍပဝေဒနာလေးအကျိုးပေးသိမှု4ဏ္ဍပဝေဒနာလေးဆုရဌာနသိမှု5ဏ္ဍပဝေဒနာလေးဆုရအကျင့်ကို6ဏ္ဍပပြုမှု6ဏ္ဍပသဘောကျလားအဲ့ဒါဓမ္မကြီးအနာကိုယ်မှာဝေဒနာပေါ်တာသိအောင်လုပ်ရမှာမှန်ပါဘူးချမ်းသာတာလေးပေါ်လာရင်ခောက်လို့မှာခုမှကျုပ်စိတ်ချမ်းသာသွားတယ်ဆိုတော့ပါပါလေးချမ်းသာပါဘူးကြားတာကျုပ်ကမချမ်းသာပါဘူးဒုက္ခပါဘူးဟောကျုပ်ရှားရင်ရှိတာပါပဲဆိုတော့ဒုက္ခပါဘူးဥပေက္ခပဲဝေဒနာဒီ3မျိုးပဲရှိတယ်ကွာဒါကဓမ္မတို့ကြားတာစိတ်ချမ်းသာရင်ဒုက္ခပါဘူးကြားတယ်ဖြစ်ကျင်နေသွားတာပဲဒုက္ခပါဘူးကြားတော့ကြားလိုက်ကြပါပဲဒီဘယ်လိုရတဲ့ခီးမဆိုင်လိုက်ပါဘူးဆိုတော့ဘုရားကအဲအဲ့ဒီလာတိုင်းလာတိုင်းထိတ်ကနေဆိုရင်ထိတ်ကနေထိတ်ကနေဟာဟောဒုက္ခဝေဒနာလို့သိပြီတော့ဟုတ်ပါဘူးဟုတ်ကဲ့လားကြားရနားချမ်းသာလိုက်တာဆိုရင်ဒုက္ခဝေဒနာကြားတော့ကြားလိုက်ကြပါပဲအဓိပ္ပာယ်တော့ကျုပ်မစင်းသာပါဘူးဆိုတော့ဘုရားကဒါပဲရှိတယ်ပါတော့ဝေဒနာ၃မျိုးဒါပဲရှိသဘောကျဝေဒနာ၃မျိုးပဲရှိတယ်ကသိပြီနော်တဲ့ဝေဒနာဖြစ်ကြောင်းသိရမယ်တဲ့မောင်နေရပါပါဟောတာပြည့်စရာဝေဒနာလို့ဘုရားဟောကြတယ်ဆိုဘာမှတန်ရမရှိဘူးပါပါမထီရဲနဲ့ဝေဒနာပေါ်ပါမပေါ်ပါမယုံလို့ရှိရင်လက်တစ်ခုကိုနေနေလည်းမထီနဲ့ခန္ဓာကိုယ်ထဲမှာဥဆိုတဲ့ဝေဒနာပေါ်ဘူးပေါ်ပါနေနေလည်းမထီနဲ့မောင်နေအေးဆိုတဲ့ဝေဒနာပေါ်ပါဟောတာပြန်ထီတာကဖတ်တာပေါ်တာကဝေဒနာဆိုတော့အော်ဖတ်တာကြောင့်ဝေဒနာဖြစ်တာပါပါရှင်းမလားရှင်းပါဖတ်တာကြောင့်ဝေဒနာဖြစ်ပါအဲဒါပြန်ပါဒကဝေနာဖြစ်ကြောင်းဆိုတာသိသွားပြီထိုးသွင်းသိသွားပြီမှန်ပါဘူးသိသွားတော့သုံးနာမကိုယနေ့ဆက်ပြောရမယ်သုံးနာမကဘာလို့ဆိုတော့ဝေနာလေးထူးခြားဖို့သိပါအောင်မှန်ပါဘူးဝေနာလေးထူးခြားဖို့သိပါအောင်ဆိုတော့ဝေနာထူးတယ်ဆိုတော့ဝေနာများတယ်ပြောတာပေါ့လေမှန်ပါဘူးတခါကလေးကြတော့စားကောင်းတဲ့ဒုက္ခဝေနာဒါကတော့စားကောင်းတဲ့ဒုက္ခဝေနာဆိုတော့ဒကာရမတို့သုံးခက်ဘောဇင်နဲ့မစပ်ဘူးသဘောအဲ့ဒါကလည်းဒုက္ခဝေဒနာတစ်မျိုးပဲလို့ဆိုနေမှာဆိုနေပါဒီနေ့ပြန်တရားအထုတ်ရတာကောင်းလိုက်တာဆိုတော့သဘောပေါ်နေစက်သေးရင်သဘောအဲ့ဒါကနိရမိတ်တဒုက္ခဝေဒနာနော်ဒါဖြင့်သဘောပေါ်နေစက်တဲ့ကောင်းလို့မရသဘောပေါ်နေစက်သဘောကျသဘောပေါ်နေမစက်ဘဲနဲ့ဘုရားရှိခိုးလို့ကောင်းတရားနာလို့ကောင်းဆိုတာလေးကတော့သဘောပေါ်နေမစက်သောကြောင့်နိရမိတ်တဒုက္ခဝေဒနာသဘော
တပည့်ရပါရဲ့ပါမိတ်သာခဲဘောဘောဇဏဆိုင်ပါမိတ်သာခဲဘောဘောဇဏမဆက်ပါနဲ့တရားထုတ်တရားနာလို့ကောင်းတဲ့ဝေဒနာလေးကောင်းပေါ့ဘူးအဲ့ဒါနိရမိတ်သာဝေဒနာလို့ဆိုဒုက္ခနှမျိုးဒုက္ခပါတဲ့ဒုက္ခကြီးတွေပဲတဲ့ငြိုသီးစားမိလို့စက်တဲ့ဘုန်းနဲ့ပါပူသွားတယ်ဆိုတဲ့မျိုးကြတော့ခဲဘောဘောဇဏစက်ပြီးဒုက္ခဝေဒနာပေါ့တပည့်ရအာငြိုသီးစက်တယ်စားရရလိုက်မှာပဲသက်သာသွားတော့တယ်လို့ဆိုတော့တရားဓမ္မတို့ဆဲအဲ့ဒါလေအမိတ္တနဲ့စတဲ့သားကြောင့်ဒါမိတ္တဒုက္ခဝေဒနာဒုက္ခဝေဒနာပဲလို့မှတ်လိုက်ပါဟုတ်ပါဘူးသဘောကျလားတရားထုတ်ရတာမရနိုင်တဲ့ကျုပ်ဒီနေ့တော့ဖြင့်တော်တော်လေးစိတ်ထဲမှာခလုခလုဖြစ်တယ်ဒါအထုတ်တယ်ဒီနေ့မမြတ်မထင်တာနဲ့ခလုခလုရှိတယ်မလာဘူးလားအဲ့ဒါကြတော့ကိုယ်ကအမိတ္တမပါပါဘူးတရားနဲ့ပတ်သက်နေလို့နိရမိတ္တဒုက္ခဝေဒနာအမိတ္တကင်းမကင်းဘူးလားကင်းပါဘူးကျုပ်ကသာမလည်းထိုးသူပဲတဲ့အဲဒီဒီသွန်ခဲဘဘောဇဉ်ဆက်ရှိသူတို့နဲ့ဆက်ပြီးကြတာမြင်ငံမြတ်တတ်ဆိုတော့ဒါဥပ္ပခါပေါ်တယ်နော်အဲအမိတ္တနဲ့ဆက်နေတာအမိတ္တနဲ့မဆက်ဖဲနဲ့ခင်ဗျားတို့ကျုပ်ရင်ဒီနေ့ဖြစ်တဲ့ကလေးတွေရွှေ့တာအဲကြောက်လည်းမကြောက်ဘူးလမ်းလည်းမလမ်းဘူးအဲဒီတိုင်းမှမြင်နေတိုင်းမြင်နေတာပဲဆိုတော့နိရမိတ္တဥပ္ပခါပေါ်တယ်တပည့်ကြအဲတော့ဝေဒနာဘယ်မျိုးရှိသွားမျိုး6မျိုးတပည့်ကြအဲဒီလို6မျိုးလေးသိထားလိုက်တော့ဩငါးပါးယုံကာမဂုဏ်နဲ့ဆက်တာဒုက္ခငါးပါးယုံကာမဂုဏ်နဲ့ဆက်ရတဲ့ဒုက္ခ2မျိုးပေါ့ဒုက္ခရော2မျိုးပေါ့ဥပ္ပခါရော2မျိုးအဲဒီလို့မှတ်တယ်တော့ဩဝေဒနာ6မျိုးရှိတယ်မှတ်ထားကြပါဘာတပည့်ကြကောင်းပြီဒါဖြင့်ဝေဒနာတွေသူကြောက်တယ်ဝေဒနာတွေအကျိုးရင်းလေးနာမသိရအောင်ပဲဆိုတော့ဒကာဓမ္မတို့ဒီဝေဒနာလေးတွေတခါကလေးကြတော့စိတ်ချမ်းသာတဲ့ဝေဒနာလေးဝန်းထဲမှာပေါ်လာတဲ့အခါကမရှိဘူးလားရှိပါဘူးရှိတဲ့အခါကျတော့နောက်ကြည့်တဲ့ချမ်းသာအောင်ကုသိုလ်လေးတော့လုံးမှာဟောဝေဒနာကြောင့်ဖြစ်တဲ့ကုသိုလ်ဝေဒနာကအကြောင်းပြည့်စင်တဲ့ကုသိုလ်ကရှိပါဘူးစိတ်ကလေးရှင်းရတာနဲ့ပဲဆင်းရဲခြင်းမှပြောင်းအောင်လို့ဖြင့်ကြရရလေးရှင်ပိကာကဒီသက်စိတ်ပန်းသက်စိတ်လေးလုံးဝပဲမလာဘူးလားမလာပါဘူးအဲဒီတော့ကြတော့လေတဲ့သူကြောင့်ပဲတဲ့ကုသိုလ်တော့မဖြစ်ဘူးလားဖြစ်ပါဘူးအင်းဓမ္မစိတ်ဆန္ဒတယ်ဆိုတဲ့ကုသိုလ်နော်ဟုတ်ပါဘူးအဲ့ဒါဓမ္မဒီဝေဒနာကြောင့်ပဲတဲ့ဘုံဘဝကိုရောက်စေတတ်တဲ့ကုသိုလ်လည်းဖြစ်တတ်တယ်ကွာဒီဝေဒနာကြောင့်ဘုံဘဝကိုရောက်စေတတ်တဲ့အကုသိုလ်ကိုဖြစ်တတ်ပါအဲ့ဒါဝေဒနာကြောင့်ကုသိုလ်အကုသိုလ်ဘာဖြစ်လဲဖြစ်ဟုတ်ကဲ့လားဒီဘဝကောင်းကောင်းလေးကိုစားမိတယ်နဲ့ကောင်းကောင်းလေးလှူမယ်ဆိုတော့ကောင်းကောင်းလေးလှူတဲ့ကုသိုလ်မလာဘူးလားလာပါဘူးအဲကဲဘယ်လိုနေနေဒကာဓမ္မတို့မတရားဖြစ်မဲ့ပြေးလိုက်မဲ့ကမ်းလိုက်မဲ့ကိစ္စရင်သာမသာချင်းနေဆိုတဲ့ဒါနာမျိုးကြတယ်လေသောတာနဲ့ခြံနဲ့အကုသို့မျိုးကမရှိဘူးလားရှိပါဘူးအဲ့ဒါကြတော့ဒီဝေဒနာနဲ့ပတ်သက်ပြီးဒီကလာအကုသို့မဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒါကြောင့်ဝေဒနာနဲ့ပတ်သက်ပြီးဒီကလာထိုးထိုးဘဝရောက်စေတဲ့ကုသို့ကိုအကုသို့လည်းလွတ်တက်ကြပါလေမှန်ပါဘူးသဘောကျလားမှန်ပါဘူးဒါဖြင့်ဘယ်နဲ့ဆိုကြပါဦးလားဆိုတော့ဝေဒနာအကြောင်းကုသအကုသဘယ်နဲ့နေလဲကုသပါရှင်းမလားရှင်းပါဒါဖြင့်ဒီဝေဒနာတို့ဆိုးရဆိုးရဌာနဟာလည်းဘယ်သူပါလိမ့်မလို့မျိုးမေးပါနိဗ္ဗာန်မှန်ပါဆိုးအောင်ပဲလို့ကျင့်ညာမလဲလို့မေးလို့ရှင်းမဲ့ခင်ဖြစ်ပါလို့ပါမှန်ပါဆိုးအောင်ပဲလို့ကျင့်ညာမဲ့ခင်ဖြစ်ပါလို့သဘောကျဆိုးအောင်ရလို့ရှင်းတယ်ဝေဒနာတွေဖြစ်ဖြစ်ကဘယ်ဝေဒနာဖြစ်ဖြစ်ဖြစ်ပြမြင်လို့ရှင်းဖြင့်ခေါင်းကပြောခဲ့တဲ့တရားပြန်သိမ့်လိုက်ဘုရားပွင့်လို့တန်ဋိဌိကကိုယ်တိုင်ရောက်ပါပြီဘုရားလည်းပွင့်ပါပြီဘုရားပွင့်တဲ့တရားလည်းကိုယ်ဝန်းထဲမှာရောက်ပါပြီဖြစ်ပြနေလို့ရှိရင်လေတပည့်ကြဖြစ်ပြနေလို့ရှိရင်မကင်ငါဘာမရောက်သေးဘူးလားအဲဒကာဓမ္မတွေကဒီဝေဒနာလေးပဲရှောက်ပြီးလိုက်သွားတဲ့အခါကျဝေဒနာမတွေ့တော့ပါဘူးစိတ်တန်နဲ့ပြတ်တာပဲစိတ်တန်နဲ့ဒုက္ခပဲစိတ်တန်နဲ့ဒုက္ခပဲလို့ဆုံးလိုက်ကြချလိုက်ရှင်းဖြင့်ဒီသူကဒုက္ခသစ္စာအမလို့ခြင်းနဲ့သမှုရတ္တဆရာကဝေဒနာနိရောဓမို့တဏှာနိရောဓဆိုတဲ့မဉဏ်ကလည်းမပေါ်ဘူးလားပေါ်ပါမဂ္ဂင်7ပါးပေါ်လာမဂ္ဂင်7ပါးပေါ်လာလို့ရှိရင်တရားဓမ္မတွေဖြစ်ပြက်ကိုက်ချုပ်ပြီးနိရောဓသစ္စာကိုမဂ္ဂင်7ပါးမလဲဘူးလဲပါတဲ့လို့ရှိရင်နိဗ္ဗာန်နဲ့မနေရသွားမပြေဘူးလားပြေပါအဲဒီလိုတွေးကြည့်ကြအောင်တရားဓမ္မတွေကမဂ္ဂင်7ပါးနဲ့ခဏငါပြောတဲ့တရားတွေအားထုတ်လို့ရှိရင်ဖြင့်ဒါနိဗ္ဗာန်ရိကညာရတယ်လို့ဘုရားကဟောပြတယ်ဘုရားရိမ့်မကြရေဘုရားကဲဒီနေ့ဒီတင်တော့ကြပါဘုရား